မင်္ဂလာပါခင်ဗျာခုချိန်ကစပြီး2024ခုနှစ်အော်တိုဘာလ29ရက်နေ့မနက်ခင်းမှတင်ပြပေးမယ့် Radio NUG ပြည်တွင်းသတင်းများကိုကျွန်တော်မင်းယူကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးသတင်းအနေဖြင့်တရားရုံးတွင်ဂရုသစ္စာပြုကြမည့်မောင်နှံများကိုတရားသူကြီးရှေ့မောက်တွင်တရားဝင်လက်မှတ်ရေးထိုးပေးမည်ဆိုတဲ့သတင်းကိုတင်ပြပေးပါမယ်တရားရုံးတွင်ဂရုသစ္စာပြုကြမည့်မောင်နှံများကိုတရားသူကြီးရှေ့မောက်တွင်တရားဝင်ဂရုသစ္စာပြုလက်မှတ်ရေးထိုးပေးမည်ဖြစ်ကြောင်း NUG တရားရေးဝန်ကြီးဌာနလက်ထက်ထိမ်းများဌာနစိတ်မှသတင်းထုတ်ပြန်ပါသည်ဂရုသစ္စာပြုကြမည့်မောင်နှံများလိုအပ်ချက်မှာမှတ်ပုံတင်ကပ်ပြားအမည်ဝိသက်ကရေမှတ်ပုံတင်အမှတ်လူမျိုးနှင့်ဘာသာအလုပ်အကိုင်းမိဘအမည်များနေရက်လိပ်စာနှင့်အတိတ်သက်တဲ့2ဦးရဲ့အမည်နှင့်မှတ်ပုံတင်အမှတ်တို့ဖြစ်ကြပါသည်ပေါ်ပြပါအချက်လက်များကိုလက်ထက်ထိမ်းများဌာနစိတ်တို့ email, signal, telegram, viber များမှတဆင့်ပေးပို့ရချင်းယူပြီးအတီးပြုသည့်နေ့တွင်တရားရုံးမှဂရုသစ္စာပြုစာချုပ်ထုတ်ပေး၍တာဝန်ရှိတရားသူကြီးရှေ့မောက်တွင်တရားဝင်လက်မှတ်ရေးထိုးပေးမယ်လို့သိရပါဗျ။ချိန်ဆထားတဲ့နေ့တွင်မောင်နှံ2ဦးနှင့်အတိတ်တဲ့2ဦးရဲ့မှတ်ပုံတင်များယူဆောင်လာရန်လိုအပ်ကြောင်းထုတ်ပြန်ထားပါတယ်ခင်ဗျာ။ဒုတိယသတင်းအနေဖြင့်ရွှေမန်းမြို့လေတနီယာမှာဒေါက်တာတေဇာဆန်းဦးဆောင်ကလူလူတိုက်ပွဲလှုပ်ရှားမှုပြုလုပ်တဲ့သတင်းကိုတင်ပြပေးပါမယ်။ရွှေမန်းမြို့လေတနီယာမှာလူလူတိုက်ပွဲလှုပ်ရှားမှုပြုလုပ်ခဲ့တယ်လို့ဒေါက်တာတေဇာဆန်းကရေးသားဖော်ပြပါဗါတယ်။တော်လန်ရေးကြီးအ мян ဆုံးအောင်ပွဲဆင်နိုင်ဖို့အရေးအတွက်စစ်ရေးတိုက်ပွဲများနဲ့အတူလူလူတိုက်ပွဲလူလူအုံကြွမှုအထွေထွေအာဏာပိုင်ဆိုင်ရေးလှုပ်ရှားမှုများကိုဟန်ကျင်းညီညီဖော်ဆောင်နိုင်ဖို့အထူးလိုအပ်ကစစ်ရေးနီးနာတစ်ခုတည်းကိုလုံလုံလရအပြုထားလို့မရပါပဲ။စီရင်တဲ့အတူလူလူတရက်လုံးပါဝင်ဆင်နွှဲနိုင်တဲ့လူလူတိုက်ပွဲလူလူအုံကြွလှုပ်ရှားမှုကြီးတွေကိုအချိန်တိုးမြင့်ဖော်ဆောင်မှသာလျှင်ဒီခရီးပိုနီးပါလိမ့်မယ်လို့យေတာထားပါတယ်တွန်လင်းစကရေကလူလူတရက်လုံးဆွဲကင်ခဲ့တဲ့ CDM နဲ့ဘူးတပိတ် Wine and Social Punishment လှုပ်ရှားမှုတွေကိုအခုအချိန်မှာအစွမ်းကုန်အချိန်တင်ကြဖို့လိုအပ်တယ်လို့ဒေါက်တာတေဇာဆန်းကဆိုပါတယ်တလိုင်းပြီးတလိုင်းအချိန်မြင့်လာတဲ့စီရင်တိုက်ပွဲနဲ့ဟန်ချက်ညီစွာလူလူတိုက်ပွဲလူလူလှုပ်ရှားမှုတွေကိုလည်းရွက်ကုံလွှင့်ဖော်ဆောင်ကြရမှာဖြစ်ပြီးပြည်သူအားလုံးစစ်အာဏာယူတွေကိုငုံမခံမဲ့တုံ့ပြန်ကအထွေထွေအာဏာဖီဆန်အုံကြွတော်လှန်ကြဖို့လိုအပ်တယ်လို့ဒေါက်တာတေဇာဆန်းကပြောဆိုထားပါတယ်ခင်ဗျာဆက်လက်ပြီးဘုဒ္ဓလင်မြို့နယ်စီပါရွာတည်ဆုံးခဲ့သူ6ဦးအတွက်တရားနာအမျှပေးဝေတဲ့သတင်းကိုတင်ပြပေးပါမယ်အော်တိုဘာလ26ရက်နေ့မနက်7နာရီခန့်တွင်ဘူးတလင်မြို့နယ်စီပါရွာမှအကြမ်းဖက်စစ်တပ်ကစစ်ကြောင်းထိုးကာတပ်ဖြတ်သွားသည့်အရက်သား6ဦးအတွက်တရားနာအမျှဝေပေးခဲ့တယ်လို့သိရပါဗျ။စစ်ကောင်စီတပ်ကအောက်တိုဘာလ18ရက်နေ့ကစီပါရွာမှဦးတင်လိုင်အသက်88နှစ်၊ဦးရစိန်58နှစ်၊ဦးထေးလွင်58နှစ်၊ဦးထက်အောင်43နှစ်နဲ့အမည်စုံစမ်းစဲတို့ကိုခန္ဓာကိုယ်အစိတ်ပိုင်းများဖြတ်တောက်ခြင်းမျက်နှာကိုဓားဖြင့်မှုန်ခြင်းအမျိုးသားအင်္ဂါကိုဖြတ်ကာပါးစပ်ထဲထိုးထည့်ခြင်းနှင့်မိရှို့တက်ဖြတ်ခြင်းများနှင့်ရရက်ဆက်ဆက်တက်ဖြတ်ခဲ့ပါရခင်ဗျာဆက်လက်ပြီးဘုဒ္ဓလင်မြို့နယ်စစ်ဘေးရှောင်ပြည်သူများထံသို့တော်လိုင်းတက်ဖွဲ့နှစ်ဖွဲ့မှစမ်းစီရိတ်ခါများထောက်ပံ့ပေးပို့တဲ့တရင်ကိုတင်ပြပေးပါမယ်ဘုဒ္ဓလင်မြို့နယ်စစ်ဘေးရှောင်ပြည်သူများထံသို့ဗမာလူမျိုးရေးဒီမိုကရက်တစ်တပ်ဦး BLDF နှင့် 96 soldiers အဖွဲ့တို့ပူးပေါင်းပြီးစမ်းစီရိတ်ခါများထောက်ပံ့ပေးပို့ခဲ့ကြပါတယ်လို့သတင်းရရှိပါတယ်။လက်ရှိအချိန်ထိဘုဒ္ဓလင်မြို့နယ်အတွင်းမှာစစ်ဘေးရှောင်ပြည်သူအရေအတွက် 9,000 ကျော်မကကြန့်ရှိနေသေးတယ်လို့သိရပါတယ်ခင်ဗျာ။ဆက်လက်ပြီးမြောင်မြို့နယ်အတွင်းစစ်ကောင်စီမှလေရင်ဖြင့်ဘုံကျဲခြင်းစစ်ကြောင်းထိုးခြင်းတို့ကြောင့်သေဆုံးထိခိုက်ပြည်သူများအားထောက်ပံ့ပေးအပ်တဲ့သတင်းကိုတင်ပြပေးပါမယ်။စကိုင်းတိုင်းစကိုင်းခရိုင်မြောင်မြို့နယ်ကြေးရွာတရွာတွင်အော်တိုဘာလ23ရက်နေ့ကစစ်ကောင်စီမှစစ်ပွဲဖြစ်ပွားခြင်းမရှိဘဲလေရင်ဖြင့်ဘုံကျဲသွားသဖြင့်ပျက်စီးသွားသောအိမ်တော်စုစီးရင်များကိုအော်တိုဘာလ25ရက်နေ့တွင်စကိုင်းခရိုင်ပြည်သူ့ကာကွယ်ရေးအဖွဲ့တာဝန်ခံမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ရက်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တို့မှတွားရောက်ကောက်ယူကာမြို့နယ်၏အခွန်ရငွေဖြင့်တည်ဆုံပြည်သူ6ဦးအားထောက်ပံ့ပေးအပ်ခဲ့ကြောင်းသတင်းရရှိပါသည်တေဆုံးသူ6ဦးအားတဦးလင်ငွေကျပ်10သိန်းနှုန်းဖြင့်၎င်းပြင်းထန်ဒဏ်ရာရပြည်သူ4ဦးအားတဦးလင်ငွေကျပ်1သိန်းနှုန်းဖြင့်၎င်းထိခိုက်ပြည်သူ73ဦးအားတဦးလင်ငွေကျပ်5000နှုန်းဖြင့်၎င်းအသီးသီးထောက်ပံ့ပေးခဲ့ကြတယ်လို့သိရပါဗျ။အ
အလားတူအော်တိုဘာလ25ရက်နေ့တွင်ကျေးရွာတရွာသို့စစ်ကောင်စီမှစစ်ကြောင်းထိုးသဖြင့်ထိခိုက်ဒဏ်ရာရပြည်သူ2ဦးအားမြို့နယ်ဤအခွန်ရငွေမှတဦးလင်ထောက်ပံ့ငွေကျပ်တသိန်းနှုန်းဖြင့်အော်တိုဘာလ26ရက်နေ့တွင်မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့လူသားစာနာတာဝန်ခံမှတွားရောက်ထောက်ပံ့ပေးခဲ့ကြောင်းသိရပါတယ်ခင်ဗျာ။ဆက်လက်ပြီးDSTA အရှိရေချမ်းအိုးရက်ွက်ရှိပြည်သူပိုင်းမြေဧက200ကျော်ကိုစစ်တပ်ကသိမ်းရန်မီးကျိုးများလာဖြုတ်တဲ့သတင်းကိုတင်ပြပေးပါမယ်။အော်တိုဘာလ24ရက်နေ့ကပြည်လွင်မြို့နယ်တက်မတော်နီးပညာတက္ကသိုလ်အရှိရက်ွက်ကြီးစနစ်ရေချမ်းအိုးရက်ွက်ရှိပြည်သူ3000ကျော်နေထိုင်နေသောမြေဧက200ကျော်ကိုစစ်တပ်ကသိမ်းယူရန်ရက်ွက်အတွင်းရှိလျှက်စစ်မီးကျိုးများကိုလာရောက်ဖြုတ်သိမ်းသွားတယ်လို့ဒေသခံပြည်သူများထံမှသိရပါဗျ။အဆိုပါရက်ွက်အတွင်းရှိမီးကျိုးများဖြုတ်ယူမှုအတွက်တိုင်ကြားခြင်းများလှုပ်ဆောင်မည်ဖြစ်ပြီးမီးကျိုးများထပ်မံဖြုတ်ယူပါကမီးကျိုးတခိုးများအဖြစ်ရက်ွက်နေပြည်သူများဝိုင်းဝန်းဖမ်းဆီးမည်ဖြစ်ကာရက်ွက်မီးရရှိရေးအတွက်မီးကော်မတီကိုတအိမ်လင်15သိန်းမှသိန်း20အထိအသီးသီးထည့်ဝင်ထားကြတယ်လို့သိရပါဗျ။ရေချမ်းအိုးရက်ွက်မြေနေရာကို2000ပြည့်နှစ်ကတည်းကတက်မတော်အလုတ်ယုံတည်ဆောက်မည်ဟုဆိုကာယာထားမြေနေရာသတ်မှတ်ခဲ့ပြီးမြေယာပိုင်ရှင်တောင်သူများနှင့်ညှိနှိုင်းခဲ့မှုကြောင့်စစ်တပ်၏အလုံယုံစီမံကိန်းအတွက်မြေပိုင်ရှင်တောင်သူအများစုကလက်မှတ်မထိုးခဲ့ကြ၍စီမံကိန်းရပ်ဆိုင်းခဲ့ကြောင်း2013ခုနှစ်တွင်တောင်သူများမှအလုံယုံယာထားမြေနေရာသာဖြစ်ပြီးတပ်ပိုင်မြေမဟုတ်ကြောင်းအစဉ်စဉ်စာတင်ခဲ့သဖြင့်တပ်မြေမဟုတ်သည်မှာပေါ်လွင်ခဲ့ပြီးဖြစ်ကြောင်းသိရပါသည်။ရေချမ်းအိုးရက်ွက်မြေနေရာကိုတပ်ပိုင်မြေအဖြစ်သိမ်းဆည်းရန်ဒုတိယဗိုလ်မှူးကြီးတန်းနိုင်ထွန်းဗိုလ်မှူးပြည့်ဖြူအောင်ဘူကြီးတိန်တန်းစော်တို့ကိုဥက္ကဋ္ဌအဖွဲ့ဝင်အတွင်ရေးမှုများအဖြစ်စစ်တပ်ကဖွဲ့စည်းတာဝန်ပေးအပ်ခဲ့ပါတယ်ခင်ဗျာ။ယခုနောက်ဆုံးသတင်းအနေဖြင့်ကြိုက်ထိုတွင်ရဲသတင်းပေး WY ဆေးပြားရောင်းချသူတဦးကိုပကဖဖမ်းဆီးတဲ့သတင်းကိုတင်ပြပေးပါမယ်။မွန်ပြည်နယ်ကြိုက်ထိုမြို့နယ်တွင်ရဲသတင်းပေး WY ဆေးပြားများရောင်းချသူတဦးကိုအော်တိုဘာ22ရက်နေ့ညနေ 9:00 ခန့်မှာဖမ်းဆီးရမိခဲ့တယ်လို့ကြိုက်ထိုပကဖကထုတ်ပြန်ထားပါတယ်။ဖန်စီခံရသူဟာကြော်ထက်အောင်ဆိုသူဖြစ်ပြီးတောင်စွန်းကြိုက်ထုံနယ်တိန်ဇော်မင်းထွန်းရဲ့ခိုင်းစိန်မှုဖြင့်ဒေသတွင်းတော်လိုင်းအင်အားစုများရဲ့သတင်းကိုလိုက်လံထောက်လန်းနေခဲ့တာလို့ဆိုပါတယ်။ထို့ပြင် WY စေးပြားများကိုရောင်းချနေသူတဦးလည်းဖြစ်တာကြောင့်လမ်းကြုံဖန်စီခဲ့တာလို့ကြိုက်ထုံပကပကဆိုပါတယ်။၎င်းကျူးလွန်ခဲ့တဲ့ပြစ်မှုများကိုစစ်ဆေးဖော်ထုတ်ကာဂျာကာလာဥပဒေများနဲ့အညီအရေးယူသွားမှာဖြစ်ပြီးစစ်တုံးမှန်ဥပဒေနဲ့အညီထိမ့်သိမ်းထားတယ်လို့အသိပေးဖော်ပြထားပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောင်မင်းစစ်သွေးနဲ့ Carshell တို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။